ကျမတို့စကိုင်းနဲ့အပ်တူတဲ့ချန်နယ်ရနေမိဘပြည်သူမျိုးကိုရှိုက်ကူးတင်ဆက်ပေးမှာကတော့စကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်ယူပေါ်မှာတည်ရှိတဲ့ IBEC ဗုဒ္ဓဘာသာပညာရေးစင်တာရဲ့စိုင်းဘုတ်ဖွင့်ပွဲကျောင်းအဝင်ကွန်ကရစ်လမ်းဖွင့်ပွဲအခမ်းအနားတို့ကိုတင်ပြရက်ကူတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်အခမ်းအနားကိုမနေ့9နှစ်မိနစ်30ချိန်မှာစတင်ခဲ့ရအခမ်းအနားကိုတော့စီးပွားရေးနဲ့ကုသရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးဝင်းမြင့်နဲ့စကိုင်းတိုင်းဒေသကြီးဆိုရဖွဲ့ဝင်ကြီးချုပ်ဦးတာအေးနဲ့အစိုးရဖွဲ့ဝင်ဝင်
ဒီနေ့ကတော့ပြည်သူ့ဝန်ကြီးဦးဝင်းမြင့်နဲ့စကိုင်းတိုင်းဒေသကြီးဆိုရပွဲဝန်ကြီးချုပ်ဦးတာအေရိုမှာIBEC ပုဒ်ဘာသာပညာရေးစင်တာဆိုင်ဘုတ်ကိုစက္ကလုံနေခါဖွင့်လှစ်ပေးခဲ့ပါတယ်ရှင် ဆလဘီ IBEC ဘုဒ္ဓဘာသာပညာရေးစင်တာရဲ့နိုင်ငံကဆရာတော်နဲ့အတူပြည်ထောင်စုဝန်ကြီးဦးဝင်းမြင့်နဲ့စကိုင်းတိုင်းဒေသကြီးဆိုရပွဲဝန်ကြီးချုပ်တို့မှစိုင်းဘုတ်အားအမွေးနှံ့တာရေးများနဲ့ပတ်ဖြန်းပေးခဲ့ပါတယ်ရှင်အိုင်နာမှာတော့ဗန္နာရေးနဲ့သာသနာရေးဝန်ကြီးဦးတင်ဝင်းအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးဝင်းတင်မြို့မီမြို့ပအောက်ကတာဦးဇော်ဝင်းနဲ့အလှူရှင်တို့မှာ IBEC ဘုဒ္ဓဘာသာပညာရေးစင်တာရဲ့အဝင်းကွန်ကရစ်လက်မကြီးအားဖဲချိုးဖြတ်ခါဖွင့်လှစ်ပေးခဲ့ပါတယ်ရှင် အိနာမာရော IBEC ဘုဒ္ဓဘာသာပညာရေးစင်တာရဲ့နာယကဆရာတော်နဲ့အတူပြည်ထောင်စုဝန်ကြီးနဲ့စကိုင်းတိုင်းဒေသကြီးဆိုရပွဲဝန်ကြီးချုပ်တို့မှအမတ်တရာစူပေါင်းမှတ်တမ်းနဲ့ဓာတ်ပုံများရေကူးခဲ့ပါတယ်ရှင်အိနာမာရောစီပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းမြင့်စကိုင်းတိုင်းဒေသကြီးဆိုရပွဲဝန်ကြီးချုပ်ဦးတာအေးနဲ့ IBEC ဘုဒ္ဓဘာသာပညာရေးစင်တာနာယကဆရာတော်တို့ကဖွင့်လှစ်ထားတဲ့ကွန်ကရစ်လက်မကြီးကို လက်လက်ကြည့်ရှုစစ်ဆေးခဲ့ပါတယ်ရှင်ဒီကနေ့ကျင်းပပြုလုပ်တဲ့စကိုင်းမြို့စကိုင်းတောင်ယူ IBEC ဘုဒ္ဓဘာသာပညာရေးစင်တာရဲ့ပထမကျင်းပဲအလှူတော်အောင်ပွဲအထိမ်းမဲ့ရည်စက်ချပွဲအခမ်းအနားနဲ့ IBEC ဘုဒ္ဓဘာသာပညာရေးစင်တာစိုင်းဘုတ်ဖွင့်ပွဲကျောင်းဝင်းကွန်ကရစ်လမ်းဖွင့်ပွဲအခမ်းအနားနဲ့ပတ်သက်ပြီးနာယကဆရာတော်မှလည်းအခုလိုပဲမိန့်ကြားတော်မူခဲ့ပါတယ်ရှင်ဒီနေ့သာသနာတော်နှစ် 2559 ဝါကောင်လာပြီမေတ္တာကရုဏာမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့စကိုင်းတောင်ယို IBEC ဘုရားဘာသာပညာရေးစင်တာအကြောင်းတိုက်ကြီးမှာစကိုင်းတောင်ယိုမင်းဝန်တောင်ယိုနဲ့မင်းဝန်တောင်ယိုတောင်ယိုကြီး 300 မှာရှိကြတဲ့တောင်ယိုပြောတန်ဃာတော်တိလရှင်တာမဏေများအားလုံး18000ချောင်ကျော်တို့နဲ့စာသင်တိုက်ကြီးတွေအားလုံးကိုပဲလှူဒါန်းတဲ့အလှူအောင်ပွဲရေစက်ချအခမ်းအနားအစီအစဉ်တွေဖြစ်ပါတယ်ဒီနေ့အခမ်းအနားကြီးမှာเนาะဆရာတော်ကြီးတွေတန်ခမဟာနိုင်ကဆရာတော်ကြီးတွေ ဒီတကူဆရာတော်ဘုရားရင်မှုရှိတဲ့တန်ခမထေရီကြွားရောက်ပြီးတော့မှအချင်းမြင့်တော်မူကြတယ်ဒီပဲလူတော်ကြီးနဲ့အတူ IBC International Buddhist Education Center ဆိုင်ဘုတ်ကိုလည်းစကိုင်းတိုင်းဒေသကြီးအစိုးရဘက်ဝန်ကြီးချုပ်နဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစိုးရဘက်စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းမြင့်တို့ကိုယ်တိုင်ကြွားချီးပြီးတော့မှဖွင့်လှစ်ပေးခဲ့ကြတဲ့အတွက်အမတမမင်္ဂလာရှိတဲ့နေ့တနေ့လို့ပြောလို့ရပါတယ်အဲ့တော့ဦးဇင်းတို့ IBC ကျောင်းတိုက်ကြီးကဒီပဲလူတော်ကိုရာသက်ပံပြီးတော့မှလည်းဆောင်ရွက်သွားပါမယ် နှစ်စဉ်နှစ်တိုင်းတိုးပြီးတော့မှဆရာတော်တန်ဃာတော်တွေတိလရှင်တွေတာမဏေတွေကိုတိုးချဲ့ပြီးတော့မှလှူဒါန်းသွားနိုင်အောင်လည်းဆောင်ရွက်သွားပါမယ်ထို့တူပဲဒါကြောင့်မလို့တိုင်းနယ်ပြည်နယ်တည်တည်မှာရှိကြတဲ့ဒကာဒကာမပေါင်းသူတော်ကောင်းတို့ကလည်း IBEC ပဲလူတော်ကြီးမှာပူးပေါင်းပါဝင်ညင်ရတယ်ဆိုလို့ရှိရင်မြေသူမဆိုပူးပေါင်းပါဝင်နိုင်ပါတယ်သက်ဆိုင်တဲ့ဟလာကပိယကာဒကအဖွဲ့တွေနဲ့ဆက်သွယ်ပြီးပဲဖြစ်ဖြစ်ကျောင်းတိုက်ကိုပဲဆက်သွယ်ပြီးမှာပဲဖြစ်ဖြစ်လှူဒါန်းနိုင်ပါတယ် တရာတာနည်းများမဆိုမြေသူမဆိုပါဝင်ပြီးတော့မှကုစုပြုနိုင်ပါတယ်ဒီကုစုပြုပွဲကြီးဟာအမတမထူးခြားလာတဲ့ကုစုပြုပွဲကြီးဖြစ်တဲ့အတွက်တိုင်းပြည်တော်တင်းမှာရှိကြတဲ့တိုင်းရင်းသားညီကိုမောင်နှမတွေအားလုံးပူးပေါင်းပါဝင်ကြမယ်ဆိုရင်လူသာဓုခေါ်နတ်သာဓုခေါ် ဖြစ်ပါလိမ့်မယ်IBEC ကျောင်းတော်ကြီးရဲ့ပညာရေးကဏ္ဍတွေဟာလည်းပရိယတ်ပညာရေးကဏ္ဍတွေဖုံးတော်ဤတင်ပညာရေးထက်တန်းကျောင်းကဏ္ဍတွေနဲ့ကောလိပ်ပညာရေးကဏ္ဍတွေကိုဆောင်ရွက်နေတဲ့ကျောင်းတိုက်တစ်တိုက်ဖြစ်တဲ့အတွက်တိုင်းပြည်အတွက် အမတမတန်ဖိုးရှိလာတဲ့ဗုဒ္ဓ Education Center တခုဖြစ်လာပါပြီ။ဒါကြောင့်တိုင်းပြည်တော်တွင်မှာရှိကြတဲ့ပညာလိုလားကြသောယဟန်တန်ဃာတော်တွေ၊တိလရှင်တွေ၊ကျောင်းသူကျောင်းသားတွေ၊ဌာနဆိုင်ရာဝန်ထမ်းတွေ၊တက်သူပေါင်းစုံက
चांदू चांदा रीने सिया सिया मारी हुआ मचिया बिना ये नो ताऊ सोचे न्यारे सुन उसे नो एमबीसी चांदू जीगा नेट्रेसा जोशु बारे लुटेरेंड का बा आप आरे सलेबी एमबीसी बड़ा बादा बिना ये संदाये पत्थमा जे पहलू डॉ अंवे ठेमे हिसे चापे कहना गुरो ချိန်ထဲမှာပဲစောင်းဆရာကြီးဦးညွင့်ဝင်းနဲ့တွေ့ဖက်ပြီးပညာရေးကောလိပ်မှာဆရာမဒေါ်ရင်မင်းဟန်တို့ကထူးမခြားတဲ့ချင်းကိုတည်ဆို့ပူဇော်ခဲ့ပါတယ်ရှင် အိနာမာရော အပိတ်တဲ့အပေါင်းတို့ကစကိုင်းမျိုးစကိုင်းတောင်ယိုတိရကူကပါပုဒ်တက်ကတူမှာတိရကူဆရာတော်ကြီးထံမှာရှစ်ပါးတီလာခံယူစောင့်တည်တော်မူခဲ့ကြပါတယ်ရှင်အနာမတော်အသိတော်အမီလူယောက်ပါစီချင်းအကျိုးမှာပေးမှာဒုနီယာတယ်ရီယာရှင်အစီတုံးကြီးမြတ်ပါအိနာမာရော စေရတော်တန်ဃာတော်ရှင်သူမြတ်များမှာမေတ္တာတုပ်ပြေတရားတော်မြတ်များကိုရွှေဖက်တဲ့ဆဲချင်းမြင့်တော်မူခဲ့ပါတယ်ရှင်။ဒီဃဝါယေဝမန္တာမင်းစီမာရတကနုကဒုလာဧတဝါယေဝအဋ္ဌိတယေဝဒုရေဝသန္တိယဝိတုစလပီစကိုင်းမျိုးစကိုင်းတောင်ယိုအမ်ဘီအီစီဆရာတော်မှာပဲအလှူတော်လှူဒန်းရခြင်းနဲ့ဆက်လျင်းပြီးဆရာတော်တန်ဃာတော်ရှင်သူမြတ်တို့အားရှောက်ထားတင်ပြခဲ့ပါတယ်ရှင်။ ဆုံးကအခက်အခဲတွေတွေ့ရှိခဲ့ရပါတယ်ဗျာ။အဖက်တလန်းကကျောင်းလိုက်တိဆောက်ရတာတပိုင်းပညာရေးကဏ္ဍတွေဆောင်ရရတာတပိုင်းတန်ဃာတော်ရှင်သူမြတ်တွေအတွက်အာယုံဆုံးနေဆုံးစီမံရတာကတပိုင်းအဲ့ဒီအပိုင်း၃ပိုင်းမှာဗျာပြီးတော့ကိုယ်တိုင်ခက်ခဲခဲ့တာတွေ့ရှိရတဲ့အတွက်ဆရာတော်ဗျာကြီးရဲ့ရေလူတော်တွေဆေးရုံလူတော်တွေဓမ္မဒုဒအရှင်စေကိန်းတို့ရဲ့စီလူတော်စားလူတော်ဆေးလူတော်တွေအဲ့တော့
ဆိုရာဖွဲ့ဝင်ကြီးချုပ်ဦးတာအေရိုမှဆရာတော်တန်ဃာတော်ရှင်သူမြတ်တို့အားလူဝဲဝတ္ထုပစ္စည်းများစကန်လူတန်းခဲ့ပါတယ်ရှင်ဆက်လက်ပြီးစကိုင်းတိုင်းဒေသကြီးဆိုရာဖွဲ့ဝင်ကြီးချုပ်နှင့်စနီတို့အားအမှုထားပြီး စကိုင်းတိုင်းဒေသကြီးအစိုးရဖွဲ့မှအဘီအီစီဗုဒ္ဓဘာသာပညာရေးစင်တာအလူတော်ငွေကျဲ၅သိန်းအားပေးအပ်လှူဒါန်းခဲ့ပါတယ်ရှင်။အိမ်နာမှာတော့အဘီအီစီဗုဒ္ဓဘာသာပညာရေးစင်တာပရိယတ်တိကဏ္ဍမှာသာသနာတစားဓမ္မစရိယအောင်တန်ဃာတော်များအားပြည်ထောင်စုဝန်ကြီးဦးဝင်းမြင့်နဲ့ဝန်ကြီးချုပ်ဦးတာအေရိုမှတန်ဃာတော်များအားဂုံပြုပူဇော်ခဲ့ကြပါတယ်ရှင်။အိမ်နာမှာတော့ စကိုင်းမြို့စကိုင်းတောင်ယိုတိရကုစီရတော်မှာလူရမ်းမှုအစုစုတို့တွင်အမှုမောဒနာတရားဟောကြားခြင်းမြတ်တော်မူခဲ့ပြီးလူရမ်းမှုအစုစုတို့အားရေဆက်သွင်းချအမျှပေးဝေခဲ့ကြပါတယ်ရှင်။ဒါကရှစ်ထောင်ကျော်တော့အာဆွမ်းပစ္စည်းအလုပ်ကဆွမ်းပစ္စည်းအလုပ်ကဆွမ်းဟင်းလျာဆွမ်းဟင်းလျာပေတို့ဦးပေတို့ဦးဗုဒ္ဓဘာသာပြုဗုဒ္ဓဘာသာ အိနာမာရောဆရာတော်တန်ဃာတော်ရှင်သူမြတ်များနဲ့တကွာအဖရိတ်တဲ့အပေါင်းတို့ကဗုဒ္ဓသာသနာစီရန်တိတ်တူတုံးကျင်ရွှေစုစုတောင်းကအခမ်းအနားကိုရုပ်သိမ်းခဲ့ပါတယ်ရှင်ဗုဒ္ဓသာသနာစီရန်တိတ်တူဗုဒ္ဓသာသနာစီရန်တိတ်တူမိဘပြည်သူများရှင်အခုဆိုရင်ကျမတို့ရဲ့ဗုဒ္ဓဘာသာသာသနာတော်ကြီး အတွင်းရှိတည်တန်းစီဖို့နဲ့သာသနာတော်ရဲ့တာဝန်ရမျိုးကိုထမ်းဆောင်နေကြတယ်ယဟန်ရှင်လူတိလရှင်ဆရာကြီးများအတွက်စွန့်ရင်အစဉ်ပြေစေရန်ရည်ရွယ်ပြီးပဲအလှူတော်လှူဒန်းခြင်း
Didagan, Lunga Mamma Miatue, Pinyadana, Pilo Billy Eshide, Ambi Easy, Boda Bada Pinyayis and Dae, Pe Aludo Anwe, Attainme Yizer Tawe Kanane, Ambi Easy, Boda Bada Pinyayi, Saibo Pumwe, Jawin Gungur Lampumwe Kanarugo, Vibadi Dumyale, Timmy Dishigun Yabi Pitadwe, Jinet Boja like me, Lo Yung Jivarishin, Abdude Tenego, Tishu Apigajare, Vibadi Dunyiko Mamma Alongo, Jesu Tube de Shibarishin.